Qué fuerza que no me lo está ya sabe saya ya no chica sentir ok qué de ahí sabe sa toma y pues ya no puede la ya me no ต้องนั่นนี่อ๋อมีพอเต้โอเคโคกันเดียวเราเลยสั่นมาไว้เนาะละออบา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 ละออ
ไปดิบ่าเอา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 ไปดิ
လက်တူပါဗျာတူတူရတော့ဒီကဲပေါ့လက်တူပါလက်တူပါအားမရအောင်နောက်ပါလေဒီကဲတူလက်ပါတူလက်ပါဆက်ခေါကဲဖိုတဲရိုရဲ့ခရိုကန်ချင်းကြီးကတော့တကယ်ကောင်းတယ်ဗျာနော်တူးလက်ပါတူးလက်ပါပဲနော်အမှတ်ကတော့မိပါပြီကောင်းပါလေចောင်းသားလက်တူးပါလက်တူးပါတူးပါလိုက်တာရစားပြစ်ပါဗျာတော့လက်တူးပါဗျာကိုထေးဝင်းကောင်းတယ်ဟုတ်ကဲ့ပုံထိုးရင်းနဲ့အဖိုင်လိုက်နေတယ်ဆိုတော့တကယ်မကောင်းကြလည်းမရှိဘူးလေနော်ကိုတော်လုံးနဲ့တဘွဲပါနော်။ကောင်းမြန်ပြီ။ကဲ။ကဲ။ကဲ။ဟေးဖိုတဲ။ဘူးတက်ပါ။နော်ပါဗျာ။ကျောင်းသားရဲ့ထောင်ပြန်တော့အလဲထဲမှာကြံနေပြီပဲလေဖိုတဲဖြည့်ကံပါနော်တကယ်ကောင်းပါဗျာ။တူးလက်ပါဗျာ။တူးလက်ပါ။ဖိုတဲစားပြပါလား။ဒီပွဲငသေးလို့စားမယ်။ဟုတ်ကဲ့။ဟိုပါဆိုရင်စောင့်ကြည့်ပါဦးဗျာ။เฮ้เฮ้โพเตยโพมาโพปอกว่ะเลยเนาะ3ลับบา3ลับบาแล้วก็โนเบกทุกปวยดิโพเตยเนาะ3ลับบาโนเบกบาเนาะแล้วก็โนเบกนี่มาเลยเนาะ3ลับบาโอเคกูจอดเลยตรุแล้วไจ้ลงเตยไล่เนาะกูนี่ด่าတော့လက်ပြီးပါတော့ချင်းလက်ပြီးပါဗျာဘာလို့ပြောပါလဲဘာလဲဦးလေးရေဘူးပေးပါအောင်ကန်တော့ရေဘူးပေးတော့ဆရာလက်ပြီးပါဗျာကျက်ကျက်မင်းနာမင်းနာလက်3ပါเนาะโอเคပါကျွန်တော်အနိုင်ဆိုင်ပြီးပြီးတဲ့ညီကိုတို့တော့မခံဘူး1 2 3 4 5 6 7 8 9 10ဒီကြတော့မှာလူစီးပါဗျာကိုသေးတယ်ဟုတ်ပြီခိုင်းနေကြားရေးပါတယ်ဗျာเนาะငါလည်းကိုပြီးနေရကိုသူဟိုဘက်ကပဲဆော့မယ်သူကနောက်ပါနော်ဟေးဘယ်ဘယ်ကဘယ်ကပိုက်ချိုးဝဖြစ်တဲ့ဖိုးသေးတို့စာပြပြရအောင်เนาะ3လက်3လက်ပါ3လက်ပါဗျာနောက်ထပ်ပဲပွဲရှိတယ်ကိုစိုးတူဝင်နောက်ထပ်ကပ်လူပွဲရှိတယ်နော်ကပ်လူဖိုတဲ့ကြပ်ပေါက်ဟုတ်လို့မပေါဘူးဟောတော့ပါကဲလက်3ပါလက်3ပါ3ပါဗျာ3မင်္ဂလာပါဗျာနော်ဟုတ်ကဲ့ပါလက်3ပါခုံလို့ပါတော့များတာရောရသမားတွေဒီလိုခတ်တာပါဗျာလက်3ပါလက်3ပါလက်3 YouTube channel ရှိပါတယ်ကဲဘေးချုပ်ကိုစပ်ပေါ့ပြီနော်1 3ပါ1 3ပါရောဘေးချုပ်ကလည်းခမိုးချုပ်ကောင်းတယ်ဗျာနော်ဘယ်တိုင်းနဲ့ပြေးွားရှင်းလား1 3ပါအလုံးနာပြီးကြည့်ရတက်ပြေးတည်းပါဟုတ်ကဲ့ကိုစိုးသူရေဘေးလေးဖြည့်ထားပါနောက်ပွဲရှိသေးတယ်ကျပါကဲကျောင်းသားရဲ့ဖတ်ချင်ရောအမှတ်တမှတ်ကိုတက်စေတယ်နော်2 3ဖြစ်ကြရနော်2 3ပါ2 3ပါပေါ်ရဲ့ကြောမရှိသေးဘူး3 3ပါ
ဒီမှာလိုင်းတိုင်းအနမတ်မိုးသေးတို့သုံးမှတ်ပါဗျာနော်2 3ပါကဲ2 3ပါကဲချက်ပေါတို့ဘက်ကခြေရရှိတယ်ဟုတ်ကဲ့ပါဗျာကဲပြန်စပါတယ်လေရမ်းဒိန်းဒိန်းဟုတ်ကဲ့ပါကျွန်တော်အားရပြန်လာပြီဗျာဒီကိစ္စတွေနဲ့ဆက်မပေးနိုင်လေ లై ဖ်လို့လေချိန်ပါနေလေးရှိတယ်ကဲဘယ်ဤလို့စပါပါ2 3ပါပြောပြပါနော်ဟိုးကဲ3 off ဖြစ်သွားရင်နော်ဘယ်ဤရဲ့ချက်ကတော့အလုပ်လုပ်သွားပြန်နော် 3 off ပါအမမအမတူ3 off ပါအမကတော့2 off ပြန်နော်ကဲနီးလေလက်ကြည့်အားရစက်ဖြစ်ကြပါလေဆရာလေးမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါကိုကိုသက်ရင်စပစ်လက်စလာမယ်ဟုတ်ကဲ့ဦးချစ်လင်ယူရဲဟာရဲဟာ3 over ကိုသက်ရစပစ်ပါဟုတ်ပြီပါမန်းကြောင်ဟုတ်ကဲ့ကိုသက်ဦးပြောင်ကလပ်ထဲရောက်နေရလားပေါင်းလိုက်ပြီမပေါင်းပါဘူးဗျညာမပေါင်းပါဘူးမရောက်ပါဘူးနော်ကိုရောကလည်းတိုင်းဟုတ်ကဲ့ပြောပါဘယ်ဘယ်သုံးလေးရဟယ်လိုဟောဗျာဗျာကျပောက်မနဲ့ဘူးလားကျပောက်မနဲ့ဘူးလားကျပောက်ကငါဘောကမရှင်းဘူးမနဲ့ပါဘူးဟုတ်ပြောပါမယ်ရှင်းပေးတယ်ငါပြောရမှာအတိုင်းတိုင်းကဲ3 all ကျောင်းသားတို့ဖိုတဲတို့ဘက်ကတော့ဆယ်ရှစ်ပေးလိုက်ပြီနော်ခုံတို့ပါတယ်ဆိုတဲ့ပုံစံမျိုးနဲ့ကဲတိုင်တိုင်ဘက်ကကြိုက်တဲ့လူတွေဆိုတော့ဟယ်လိုလောက်လိုက်ပြန်နော်ဆယ်ရှစ်ပေးနေပြီဖိုတဲတို့ဘက်ကကဲမင်္ဂလာပါတို့မင်္ဂလာပါ3 all အမှတ်တူပါမြစ်ခိုင်းဖိုတဲကျောင်းသားကျောင်းတိုင်းမျိုးတွေစားပြီး open ခတ်ကြည့်ပေါ့မယ်ဖိုတဲတို့မခတ်ပါဘူးဗျာနော်ငါးပြည့်နေပြီခုံတို့ပါတယ်မခတ်ဘူးဗျာမျိုးလေးတို့ကလည်းခုံတို့မပါရင်တော့ခတ်ပါရဲ့မျိုးလေးတို့ကဟုတ်ပြီပဲဖိုးသေးခုံတို့ကတော့ပေါက်ပါလိမ့်မယ်နော်ဖိုး3ပါဖိုးပြောတာအရမ်းပဲပါဖိုး3ပါဖိုး3ပါဘယ်နဲ့စပ်ကတော့လုံးလုံးပါပဲခုံတို့ကြီးကတော့တကယ်ကောင်းတယ်နော်ဖိုးသေးကတော့ဆရာလေးဘယ်ဘက်ကထည့်ထားလဲဟင်းသူကမထည့်ပါဘူးကိုကြီးဟေးပါ3 4ပါ3 4ပါကျွန်တော်တော့လော်ပြီးလောက်ရတာပါနော်ဒါဝါသနာရှင်နေစိတ်ဝင်စားပို့ပြီးတော့3 4ပါဗျโอเคเบียร์6ก็တော့ဂျာချင်းမှာပို့ပေါက်ဝင်တော့ချက်ပေါင်းနဲ့ကြောင်းလာဂျာထဲမှာကောင်းပါလေဟိုဟိုဟောပါဖြစ်တာလေဖြစ်တာနဲ့ဒီဝိုင်းလိုက်ပွဲတွေကတော့ဟိုဟောပါကြည့်ရတာလေတကယ်ခွင့်ပြုခွင့်ချက်မမြင်ရတော့တောင်းမှာပါလေကျွန်တော်လည်းရတဲ့နေရာအဆင်ပြေလို့လွင့်ရတာဖြစ်တဲ့အတွက်ဒီမှာလိုက်တမိုက်လည်းများတာဖြစ်တဲ့အတွက်အဆင်မပြေတော့တောင်းမှာပါလေကဲဟိုက်ဘောကတော့တက်ရှင်ရောဝေးဝါဖြစ်တဲ့တော့5 4ဖြစ်သွားရင်တော့လိုင်းတရားအတင်းအမှတ်တက်သွားရင်တော့5 4ပါ5 4ပါတော့လိုင်းတရားကယ်လီဗင်သူရဲ့ခုချက်နေရာပိုင်း 9:30 နော်နောက်တစ်ပွဲတက်ပြီးတော့ပွဲလဲ 9:30 ပဲဗျာတက်ပေါ့ဗျာဟာ 9:30 ပဲကြာကဲဘယ်ရဲ့ချောက်ကတော့ထပ်ပဝါဖြစ်တဲ့6 4ပါဗျာ6 4ဖြစ်သွားရင်တော့လိုင်းတရား6မှတ်ကဲအားလုံးဟိုတဲကျောင်းသားချက်ပေါက်တော့6မှတ်ပါဗျာကိုတို့လည်းကောင်းချုံစားပေးကောင်းတယ်ဆက်ဆိုင်ကိုရှိရတယ်ဟုတ်ကဲ့ဒီပေါက်တယ်ဆရာလေးအောင်လေးပြောင်းနေတာအောင်လေးကျွန်တော်တောင်းပါပဲလက်ကျွန်တော်လက်လေးပြတတ်နေနော်ဟဲ့ဝဲရတော့တကယ်ကိုကြည့်ပြီးတော့ကိုကောင်းလာကဲစစ်ဖို့ကျေးစုခိုင်းလိုက်ပြီဗျာနော်ချက်ပေါက်တို့ကတော့ရှင်းပါတယ်ဗျာဒါတော့ဒီတိုင်းကြီးလားဒီလိုပွဲကြီးရတာတော့တကယ်တက်ရတာနော်ပြီးတော့ရေနော်ငါပြောနေတာဒီဖက်မြက်တူကလည်းခုံတို့ပါတော့ချင်းရီစုခိုင်းတာဟိုဘက်ကလည်းလိုက်တာတို့အားပေးဝါးတာရှင်နေလဲကြိုက်လို့ဟိုနိုင်တော့ထဲကြပြီဗျာနော်ကဲရေးပြီဗျာဟိုမှာစာအုပ်ကြီးနဲ့ဒီဘောကောင်လေးလိုက်တာဘက်ကရသေးလားဆိုဘယ်ပွဲပြောလဲကွဒီပွဲလားနောက်ပွဲလားဘလူးချက်အာဘလူးအားပေးပွဲအားနာရှာနေပြီလားထိုင်နေကြတာတွေကညလုံးကညဘူးပိတ်နေလာရင်ခြေပါလေဘူးချပေးလိုက်ကြလို့ကျပောင်းနဲ့ကြောင်းနဲ့နေရာလဲလဲပါလာတယ်ဟုတ်ကဲ့ကိုကြီးဒါတော့သူတို့ရဲ့တိုင်နေတွေကကျပောင်းကဝမ်းကြီးကျောင်းသားအထိသွေးတွေပါပို့တယ်ကလဲလို့မရဘူးနော်ကျပောင်းအလေမှာဒီကျောင်းသားဒီဘက်ကအစွန်ထွက်ရင်ဒီကောင်ထောင်းရတာအားဝါကြီးမလွယ်ဘူးမရှိမီအင်းကြီးတွေကကြီးတာကြီးတယ်ကိုလည်းကြီးတယ်မင်းစိုးကြီးပါလေစော
ဒီတော့ရှင်းโอเคပါအဲ့မှာလက်ကြီးကောင်းကောင်းပါလက်ကြီးဆက်နေပြီလားနော်ကြီးပါပဲကိုလက်ကြီးရေမင်္ဂလာပါကိုတက်ရေကြီးပါတယ်ကျင်းသွေးโอเคပါအဲ့ဒီဘွယ်မရှိသေးပါဘူးကိုတရားရေထုတ်လို့နဲ့ဟုတ်ပါဘူးဟုတ်ရေဟုတ်ရေဘိုးနဲ့သဘောပြင်းနေရဗျာဆိုင်တော့ကကျွန်တော်တို့ကပြင်ပြရအောင်တန်တန်အခုတွဲကားတဲ့ဖိုင်နယ်မှာပါလေမိုင်းပင်မြောက်ရေတုံးဆော့ရရအောင်အခုဆော့ရပါတယ်နော်ကြည့်ရကိုယ်ကြီးလို့ပြရအောင်ကွာတိမလာဘူးလားကွာတိလာပါတယ်ဟိုမှာကြည့်နေရမယ်နော်လာပါတယ်ကြည့်ရတယ်ကိုတရားကြော်ကဲပွဲကတော့အခုဆိုရင်တော့မှန်ချင်းဒီချက်ပို့ပြီးတော့မြိုင်ဆိုင်တော့ကြည်ကောင်းလာမယ်ပွဲတွေပါနော်ရှယ်ရတယ်တန်တာဘက်ကယူမဲ့လူရောကျွန်တော်ငွေကြိုလွဲလိုက်ပါနော်ငွေကြိုလွဲမှအဆင်ပြေမယ်နော်လေးချင်နေပါရပါသူရေးတော့ကျွန်တော်မသိမှာပေါ့အော်ဘယ်သိဥဆိုလဲပေါ့နော်အာကာဘယ်ကြီးပြောလို့ပဲဘယ်သိဥဆိုလဲတော့ကြောင်းလာတယ်ဘယ်လာပါစီလဲအပေါင်းတိုင်းတိုင်းဘယ်နိုင်မလဲဟုတ်ပါပြီအဲ့ဒီကမခတ်တော့လာတယ်ကမ္ဘာပါတော့လေဘယ်လိုရလဲကျပောက်ချုပ်ထိုးကြည့်ပါလားဟုတ်ကဲ့ခုံတို့ပါတော့ခေါ်သေးခုံတို့ပဲထိုးပါပဲနော်ဘယ်လိုလဲတဲ့တော့မရှိဘူးကွာဒါပေမဲ့တို့တို့ကိုးစားမှာပြန်ရှိနေတယ်နော်တို့အာကျိုးပြောင်းလာရှိပါဘူးကျိုးလို့မရဘူးဆယ်လုံးကအပ်တင်ပါဘူးတန်ခုံတိုက်နေတယ်အကြံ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 အကြ
တော့အဘွားပေးစီရှင်းတော့ကိုရီသွားတယ်ဗျာ9:30ကိုသွားပါတယ်ဟဲ့လေတရားကြော်ပွဲရှိပါတယ်နော်တရားကြော်ပွဲလည်းဆက်ပါတယ်ဗျာကဲကောင်းတယ်လေကျေးဇူးပါနော်ကျေးဇူးတော့တိုင်းရှိမချင်တော့အောင်ဗျာဒီလောက်အိမ်ပါဘက်ကတော့ကိုမတက်ပါကျွန်တော်လည်းနေစကားပြောလို့ရမှာညာကိုမမတက်ရင်စကားပြောလို့မရဘူးဟုတ်ကဲ့ပါ3 4 ဟာဟုတ်ကဲ့ပါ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 ဝိုင်းမင်္ဂလာပါဟုတ်လည်းပါဟုတ်ကဲ့ပါတော့မင်္ဂလာပါအဲ့ဒါဆိုးတယ်
ဟုတ်ကဲ့ပါပြောပါဗျာပူဇော်လင်းကြီးရေးကျေးဇူးပါနော်ပူဇော်လင်းကြီးပါအေးလွတ်လွတ်လွတ်ဟုတ်ပါဟုတ်စစ်ပါဟုတ်စစ်ပါဟုတ်စစ်ပါဟုတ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 
ပြီเนาะအားကောင်းကြအောင်ဟုတ်ဟိုက်တော့တကယ်ဝင်ကြပါเนาะဒါမဲ့အခုတော့ဝေးတော့စစ်ဖို့ဟာစစ်ဖို့ပါအထက်ပေါ်ရှိနေပါဘူးเนาะเออเอาเลยดิดิโอเคอ่ะดีกว่าโพสบาโพสบายกก็แล้วตัวซูเลยนะเนาะแล้วก็โอเคติดได้ป่ะเนาะโอเคโอเคอ่ะกดติดได้ครับลงมาสู่ครับครับมาตาเลยอ่ะดงเลยกองซูมาเนาะสิทธิ์โพวะตะเกไทนาจ้องาปะปาเนเนเว้ยမင်းကြောင်းလာရဲ့ရောအောက်ကနေနော်ကြောင်းတဲ့မျိုးလေးအထစ်ပြန်လာငါပဲ open ဖြစ်နေရေးရှိတာဆရာမသိပါဘူးပြောတဲ့လူကလေဖေရီကိုဟာအထစ်ပြန်7ဖိုးပါဖေရီကိုဟာဖေရီကိုဟာနာမည်ကပလူးပါတဲ့ပွဲကဒီဘက်ပြီးရေနော်ဘောဝင်းလိုက်ရယ်ဒါပြီးပြီးသွားတော့ဒီပြည့်ရဟုတ်ကဲ့ဟုတ်တယ်ပြူကြပါအေးနိုင်မှာရဲ့လိုင်လာရပါပဲ။ဟုတ်ပါပြီ။ကြားရည်။ပြန်ဝင်ကြတယ်။ဟုတ်တယ်ပြီ။ခဏကြီးပြဟုတ်ပါတယ်။နော်။ဟိုး။မကျော်ဘူးကြ။ 7 4 啊။ဟုတ်ပါ။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ဟဲ့။ကျော်ကြီးဟုတ်ပါတယ်ကနော်။ကောင်းပါလေ47ပါဗျာချက်ပေါင်းတော့စားပြပါဦးပါကဲတိုင်းအောင်ကဲတိုင်းအောင်ပါနော်47ပါဗျာโอเคပါမင်းတို့ရေကျေးဇူးပါ47ပါပါတယ်ဒီကောင်းလေးဆောမတ်တွေထဲမှာတကယ်ကိုတန်ရင်းရှိတဲ့ဆောမတ်တွေပါတယ်ဒီကောင်းရှင်ရကောင်းလေးစစ်ရကောင်းလေးဆောမတ်တွေတွေ့ရတာကလကြီးမျက်စိကောင်းသွားပြီမကောင်းသေးဘူးမျက်မှန်တက်တာပဲ47ပါချက်ပေါင်းစားကြအောင်ကောင်းတယ်ဘယ်လိုလဲချက်ပေါင်းပြောင်းထိုးမယ်ပဲနော်ကဲချက်ပေါင်းစားကြအောင်ဒီစားပြန်မယ်74ပါ74ပါเอ้ยโพสเซอร์มาเฮ้ยโพสเซอร์มาโลนี่ไลน์นาจ้องมาตีนาอยู่บะชิ7จ้องมาประมาณนั้นแหละจ้าเด้อกูเนาะอเลกูบ่รู้ว่ามันล่ะกูเนี่ยกูเลยนี่แหละม้อผีเนี่ยเราไม่รู้อ่ะจับป้าก้าวมาดิจับป้าชินนะจับป้าก้าวได้ท่องมาชินโอเคป่ะโพส7ดีเลยนายนายเนี่ย36ก็ไม่เจอกูมาโอเคป่ะครับตอนนี้มาเสร็จแล้วครับเกเชยมาโพส7มาครับ7มาเนาะมันก็ไล่กันเนาะจับป้าดู
5 7 ပါဗျာ5 7ပါဗျာဟုတ်တယ်ကျွန်တော်ကြီးကျွန်တော်ဝတ်ဆက်ရေးတော့ကြည့်ပါလေ5 7ပါအားလုံးပဲကျပေါက်စားပေးပါရ5 7ပါဆိုလည်းကြီး5နဲ့ဖြစ်ပြီကြောင်းသား7ပါ7ပါပေါ်ပေါ်ပါလေဟုတ်ကဲ့ကိုကြီးကျော်ကြီး7ပါပါဟုတ်တယ်နော်ဒီမှာမသိသေးပါဘူးဗျာဒီမှာဟုတ်ကဲ့ကိုကောင်းကပြောပြမယ်တော့ဘူး ကောင်းပါလေ4 7 5 7ပါဟုတ်ကဲ့ပါ5 7ပါအော်မဲ့နေလို့လည်းမရဘူးကွာနော်ကျွန်တော်နိုင်တော့လည်းနိုင်တိုင်းရှင်းတော့လည်းရှင်းပုံပါနော်ဒါတော့ပါတက်နိုင်ပါဘူးအမီကောင်းပါလေ4 7ပါ7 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 7ပါ7
ไอ้สุบาเสร็จเสร็จตัวไปเนี่ยเอ้ยไปก็9:30บาเนาะไอ้สุบาเอาไปดีบาเลยโอเคเจซุบาเลยเฮ้ยชอบกูใจเลยโอเคป่ะเนาะลาอยู่ว่ะนี่ก็ละจองๆไม่เปี่ยวบ่ะกูก้าวขึ้นกูเต้ต่อมาดิสิไอ้บ้าสิไอ้บ้าตัวเนี่ยลงท้องลงเลยกูคิดเลยเนาะสิไอ้บ้าไอ้บ้าไอ้เล่มาลุ่นเลยดิกูจ้าพี่ดิจ้าวดาเฮ้จ้าวดาบ่มีโอ้บ้าผิดแต่ด้วย7ไอ้บ้า7ไอ้บ้าโคตรโหแมทครับเนาะကဲဆဲမအိတ်ဖြစ်သွားပြီနော်ကိတိတတကြီးကိုကောင်းလာတယ်နော်ကိတိတတကဒီဘက်ကိုငယ်လေးတို့ကကိတိတတကြီးကြားလာကောင်းတယ်ကောင်းတယ်ကိုငယ်လေးတို့လောကမကြည့်ဘူးဗျာဘယ်ကြည့်ရတာအစင်ပြေတော့ကျွန်တော်ခြေသားပတ်တယ်ကွာပေးလေးကိုလည်းလက်ရဲ့ခြေလေးနဲ့ကိုင်ပြီးပြအောင်နော်ဘေးလေးဘက်ကနော်ဝါသရာရှင်ကြီးကိုလည်းချစ်ချူလို့ရအောင်နော်ကျွန်တော်ခြေစားပတ်ခြင်းကိုပေးလို့လေလိုက်လို့ပါလို့ဆိုနေတော့လည်းရတယ်ဘာလဲတော့ပြောတယ်ဟုတ်တယ်ကျင်းသားရကျော်ရယ်7အိပ်ပါခေါ်တဲ့လို့စားပြပါဗျာလိုက်တော့ရကိုပြောတာနော်ကတော့လေးလေးလည်းကောင်းတယ်ဟုတ်တယ်ကိုကောင်းပါဗျာ7အိပ်ပါ7အိပ်ပါအိပ်ပါဗျာအိပ်ပါသင်္ဒရာသားတွေလုထားဘေးကြီးဒီလေးဟုတ်ကြပါတကယ်တော့ဘေးကြီးနာမည်အရင်ဘေးကြီးဗျဘေးကြီးဘေးကြီးနဲ့ခေါ်ရင်းနဲ့ဘေးဖြစ်သွားတာပါအလေးပြန်ပြီးပါပြီကိုသေးเอ้ยโดนပါเด้อโคเต้เอ้ยโคขึ้นมาวะเกเอ้ยโอ้บ่าโหเอาไปก่อนเลยโอ้โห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 โเบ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 แกโพเตะถอดโทรแล้วตลอดป่าวไปเลยเนาะไหนไอ้บ้าไหนไอ้บ้าไหนไอ้บ้าเปียเนาะโพเตะถอดโทรเนี่ยแหละตะเกเก้าเลยเนาะงาไปกระเซาะตัวตั้วเลยอ่ะดีกว่าก็เปียก็ที่อ่ะมั้ยဟုတ်တယ်ဗျာเดี๋ยวนี้น้องโดนไปเลยเอาไหนดูดีกว่าโอเคโอเคมาแล้วต่อซ้อนอย่างซ้อนนายไอ้บ้าโอเคนายเด็กคนรถล้มป่าวเลยอ่ะซ้อนอ่ะเป้เป้เป้ก้าวมีก้าวไปปุ๊บอยู่แกจ้าวล่ะก้าวมาดิโอ้ยไปได้ไหมเนาะจองดาโปรเกมเจื้อรู้อ่ะเนาะเบี้ยรู้เชิญเลยเชิญเอาตู้แบบจ่ายสู้ยกตู้แบบมามาเลยเนาะเอ้ยนายมาเปียเอ้ยนายมาตู้ตาอ่ะก็เราแล้วไม่ติดอยู่เปียก้องเนี่ยตรงนั้นนายจะบอกเพลเนี่ยเปียแกก้องมาดิจับป่ะ
北一的盘哇，然后北一效果多高哇，然后四川哇也好没来着。哪一个？哪一个呀？只要你要讲，也买点过来，买到我们那样。好的，现在拿来过百。哪一个？然后口袋都够买，再带下七八个。给破蛋也三百个了，老吃饱完了，喏。来，哎吧，破蛋三百个，给阿爸听好了。来，哎吧，老给搞完了。来，哎吧，说明没老毛病。来，哎吧。给，哎，来吧。来来呀，每一个三百把呗。给每一三百抽呗，喏，哎，来吧。我们那里楼我们下去了，等一下呗。老妹妹，给高吧的口袋，热死吧，让干净点了。哎，来来，哎吧，口袋可容易给高了呗，喏。来，哎吧，哎吧，口袋下面吧，口袋。哪里检测了？哪里不？给高吧，招的，那边一把的得到完了，那边一支把的破袋罗了，没得完了，那边一把，那边一把，你也是来不老板了，这不老板了，破袋三百把的，老板的，不这边，哎，那边嘛，那边嘛，来大家三百把，哎，那边嘛边。哎，这回来哪座？好的，空头呢？这回来呗，喏，那位空头没把这回，这不留着，这回降低了，喏。这不留也，这包也，后头也，这回降低。哎，高嘛，喏，后头感觉来，滚来老干来。来吧，哎吧，哎，来吧，来吧，哎。你现在干哪里 ？OK。11嘛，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 11嘛
给高马上讲的来吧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 给就把来口袋来吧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 口袋口感觉那样的给都有高的了沙贝来那个口头的他现在都在大了就在这给本妹妹呢不会这样不会这样口袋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 口哦哎来吧嘛来吧嘛来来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 没有啊给刚才那些高买的了11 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 11
ဘေးမင်းရဲ့စားပစ်တွေဘယ်ရောက်ပုံပြီလဲဘေးရဲ့ကိုးနေဒီနေ့တိတ်မပေါက်ဘူးနော်ကောင်းလိုက်ရင်ကျေးဇူးပါဗျာကောင်းနေပါနော်ဘေးကြီးဘေးကြီးအားပေးပါဗျာဝေးလေဗျာ11 8ပါ11 8ပါကျွန်တော်စားပစ်11 8ပါโอ้เอ้ย11 11มาไอ้ลงมาไม่ตัดเนาะไม่มีโอเคกูโพเต้ก้าวมาเลยโอเคป่ะครับအားလေးတို့ဒီနေ့အားလေးပါဘုဝင်လဲကြတယ်နော်တကယ်ပါဟေးမိနေတက်တယ်နော်အဲမိနေတက်ပါတပေါင်းဘုတဲကဲကောင်းပါလေဘုတဲကောင်းပါလေဗျာနော်ဆက်ပါနော်ချင်းတော့ကျိုးပြီလားအောင်းမရနော်ခွေကြီးရဲ့လဲဘင်းအိတ်ပါချာနော်ကဲလဲဘင်းလဲဘင်းအိတ်ပါချက်ပေါက်စားပြလဲဘင်းအိတ်ပါဗျာမိမိဖို့ကြောင်းတာကောင်းပါမီမိပါပါမီမိပါပါမီကောင်းပြီကဲကောင်းပါရဲ့ဖို့တဲ့တွဲအိတ်ပါဖို့တဲ့တော့အမတ်တက်ပြီနော်တွဲအိတ်ပါနော်တကယ်ကောင်းပါရဲ့ဖို့တဲ့တော့ကလည်းဆိုင်အောင်ပါနော်တွဲအိတ်ပါရှိတဲ့ကွန်ကြီးကျော်နောက်ဘက်ကပ်ဘလူးတော့ပွဲနော်ကပ်ဘလူးရဲ့ချက်ပေါက်ရဲ့ဖို့တဲ့ရဲ့နော်ခုံတော့မပါဘူးဗျနောက်ဘွဲရှိပါလိမ့်ဒီဘွဲပြင်ခက်မပါခဏတော့နားမအောင်နော်တို့ပေါ့နော်ကပ်ဘလူးနဲ့ကျောင်းသားတဲ့နေရာမှာနော်ကျောင်းသားနေရာကပ်ဘလူးကဲတွဲအိပ်ပါချက်ပေါက်တို့ဆက်နှမတ်လိုင်းတရားရှင်းမှတ်ပါရာနေမဒီချိုးကြီးပါဟေးကောင်းမြန်ပြီကိုပါလေကျောင်းသားအိပ်တွဲပါဗျာနော်သူအိပ်တွဲလားအိပ်တွဲပါအိပ်တွဲပါဗျာနော်အိပ်တွဲပါဘေးစားပစ်ကံမီဘုတ်တယ်ကံမီဝါမီကတော့လေဟုတ်တယ်ရပါတော့ကံမီဝါမီချက်ပေါက်မီပြန်မီကတော့လေလိုက်ပြီဘုတ်တယ်ချက်ပေါက်မီဝါပြန်မီမီဝါပြန်မီကောင်းပြန်မီကဲကောင်းပါရဲ့ဘုတ်တယ်ဆယ်လောကတော့မြေကြီးပေါ်မကြောက်တော့ဘူးဘာလို့လဲပြေးနေတာရှင်မောပဲကောင်းတယ်ခက်တာဗျာကြာချင်းတဲ့လူအဆုံးသတ်သွားတယ်ကတော့တကယ်ကောင်းပါတယ်ဖိုးတဲ့လူကလုံးချော်ပါလို့ကောင်းတယ်ကောင်းတယ်ကောင်းတယ်ဝေဖုံးတယ်လို့လည်းပေါ်ပေးလိုက်တာပေါ်လိုက်ချော်ပါဘိုးကြီးဘဘိုးရေရေတဘူးလောက်ကာနာပဲပြီးနေတယ်နော်ဆယ်ချက်ပေါက်ကြရေတဘူးလောက်အေးချက်ပေါက်ပါအဲဖွဲတယ်ရအောင်အားလုံးဆွေးနေတယ်ဖွဲအိပ်ပါသူစေကိုစေနဲ့ပဲနောက်ဆုံးတော့လေအေးကြပောက်စားပေးပါတွဲအိပ်ပါစားပေးပြန်လည်ရရှိပါမယ်နော်တွဲအိပ်ပါဟုတ်ကဲ့အေးရေးနေတာပါတယ်အဲတော့ဟိုးအေးတွဲပါအေးတွဲပါကောင်းပါနော်ကြောင်းလိုက်ပြချင်းနေရလဲအပပြင်းထန်နေနော်အေးတွဲပါကြောင်းလာအဝေးဘောလုံးကြီးရေးတော့အေးစားပေးပါအေးတွဲပါတွဲပါခေါ်လို့ပြီးကျဲကျဲလိုက်ချောပါဗျာပေါ့ပါဖြစ်တဲ့လိုင်းတွဲပါအမတ်လိုက်တာပြီနော်လိုင်းတရာကျဲဘုန်းကြီးကလိုင်းတွဲပါဒီဘွဲကောင်းတယ်ခုံတို့မပါတော့ပြန်ခတ်ပေါ်ဟုတ်ပါခုံတို့မပါပဲတော့မခတ်ရုပ်ပြောင်းဘက်ကမင်းရဲ့လည်းချုံတာလေနော်ကဲလိုင်းတရာကိုမတ်ဘိုးတဲတို့ဆက်နှမတ်ပါကလေး900နဲ့ဟေကဲတွဲနိုင်နိုင်ပါစပစ်ပိုင်းကြောပါတွဲနိုင်ပါကဲချက်ပေါက်စားပစ်ပါပေးလိုက်ကဲချက်ပေါက်စားပစ်ပါနော်ကောင်းလို့နေပါကဲဟိုတယ်ကတော့ပြောပြပါမိဝါဖြစ်တယ်ဟုတ်ကောင်းပါလားတော့ပုံပြီးခဲ့ရဟုတ်နိုင်ပါထုတ်နိုင်ပါဒီချက်တော့ကျန်ပါကွန်မက်တူနောက်တယ်နော်ဘလိုကြီးလဲဦးလေးကြီးမိပါပြီចောင်းတာចောင်းတာမိပြီဗျာဘုတ်တဲ့မိပါပြီမိမိတယ်ဗျာကဲ point 9ဖြစ်ပါတော့ဘုတ်တဲ့တို့ចောင်းတာတော့တက်ပြီးတော့ဒိဋ္ဌာမတ်ရပါပြီတော့ point 9ပါတွေ့နေကြတဲ့အတိုင်း9ပါတိရှိတဲ့ဘုတ်တဲ့တို့ချက်ပေါက်တို့ចောင်းတာတို့ဆက်လေးမတ်ရပါပြီနော်ဘုတ်တဲ့ចောင်းတာကျပါလို့ပွိုင်းဆိုတဲ့ပွိုင်းနိုင်ပါဟုတ်တယ်နော်ကဲဒီဘွဲပြီးတော့ကပ်ဘလူးတို့ဘွဲရှိရယ်နော်ကပ်ဘလူးရဲ့ချက်ပေါက်ရဲ့ဖိုးတဲ့ရဲ့
ခုံထိုးမပါတဲ့ဘွယ်နော်နောက်ဘွယ်ရှိပါတယ်ဒီဘွယ်ပြီးခဏနားမယ်ဗျာနော်သူတို့ခဏနားပြီးပြန်ခတ်ပါဗျာတော့ဘေးကြီးကြောင်းသားပြောနေပါဘယ်ပွိုင်9ပါ9ပါကျပေါ့စားပြပါဟို9ပွိုင်ပါကဲဘေးကြီးစားပြပါ9ပွိုင်ပါဆိုတော့ဘေးကြီးစားပြပြန်လည်ရရှိပါချက်ပေါ့ကလုံးထွက်သွားတယ်နော်ဟုတ်ကဲကဲကောင်းပါလေဖိုတဲပွိုင်9ပါ9ပါဘိုးတဲရဲ့ချစ်သမီးအားရနဲ့မနေ့ကရှုံးချို့ပြန်ဆက်မပုံစံနော်တကယ်ဟိုင်းနိုင်မှာကဲဖန်တော်ကျောင်းသားကျောင်းသားကဲဂုတ်ပါတော့ကျောင်းသားနိုင်ပွိုင်ပါနိုင်ပွိုင်ပါကျောင်းသားပုတ်ရှင်နေပြော့နေတယ်ဟုတ်ကဲ့ကိုစောမေးကိုလည်းကြီးမမြင်တာကြောင်းဟုတ်ကဲ့ပါလေကဲဘေးရဲ့ချုပ်ကတော့ကျောင်းလိုက်ဘေးတိုင်းထဲမှာတလုံးပေါက်ပါတော့တကယ်ကောင်းပါလေဒီတော့ရက်ပွိုင်ပါရက်ပွိုင်ပါမယ်နော်ကိုတော်မွေးရေဘေးရဲ့စားပစ်တွေကတော့မနေ့ကအလုတ်တော်တော်လုတ်တယ်ပဲဒီနေ့မှာတော့တိတ်ပြီးတော့အလုတ်မလုတ်ဘူးနော်အဲ့ဒါကြောင့်လဲပါပါတယ်နော်ဒါကလည်းပါပါတယ်ကျောင်းတော်ကပေးလိုက်ရတာကျောင်းရဲ့ရှင်းတဲ့ကလည်းလေးကြက်နေတယ်နော်ပွိုင်နေမကြက်တယ်နော်ဒီနေ့ကြက်နေတယ်နော်ကျောင်းလေးနဲ့လေးတွေကျွန်တော်တို့အဲတော့ကဲတိုင်တိုင်စားပစ်ရက်ပွိုင်အချင်းကြီးကိုနေနော်ဒီသားလေဗျာနော်ကဲပါလာကွာပါလာကွာဟိုတဲကဲအလေးပဲပွိုင်ပါဟိုတဲရဲ့ဘတ်ရှီရဲ့ပိုင်းမှာဖြစ်နေတာလေဗျာပွိုင်ရဲ့မကလိုက်လာတယ်ဗျာနော်ဆက်ဆက်နေပါလားနော်ကဲကြည့်ရသူဆွေတော့ဘယ်ကြီးစားပွိုင်ပါဒီချိုကြီးညာလက်ထက်နေတယ်ကဲဘယ်ကြီးချုပ်တော့ဓာချိန်မှာကောပတ်သွားတယ်နော်တွဲပွိုင်ပါတွဲပွိုင်ပါလိုက်တရာတော့အမှတ်လိုက်လာပြန်ပြီနော်တွဲပွိုင်ပါဗျာကဲဘယ်ရဲ့ချုပ်ကတော့ထမအလုပ်လုပ်လာတော့စောင့်ကြည့်ရနော်တွဲပွိုင်ပါတွဲပွိုင်ပါဗျာဒီပါပြီမဲလို့ကောင်းပြီဒီပါပြီဟာကဲကူပါလေကောင်းတာပွိုင်ပါဟုတ်ပွိုင်ပါပွိုင်ပါဟုတ်ပွိုင်ပါတိုင်ရရတော့ကောင်းတယ်ဟိုတဲတော့အနီးကဆောဖီယာပေးလိုက်နော်ဟုတ်ပွိုင်ဆိုအမှန်တယ်တော့ဟုတ်ပွိုင်ပါကဲဘာလို့ဆက်ဖြစ်ကြပါလဲဟုတ်ပွိုင်ပါဟုတ်ပွိုင်ပါဒီကွဲတဲ့ကအကယ်၍နိုင်နိုင်ရအနိုင်ရခဲ့ရင်တော့ဒါဝါဒရာချင်းကြီးကိုနိုင်နိုင်ရအသေးတော့တကယ်အသိမပြုရပါပဲနော်တကယ်အမှတ်ပြက်ကလည်းလိုက်ပြီးတော့နိုင်ဝါရဆိုပြီးတော့နော်အပုံစံမျိုးကဲအခုဆိုတော့ဟုတ်ပွိုင်နိုင်နိုင်ရစားပစ်ပါလုံးပေါင်းရပြီနိုင်ရနိုင်ရနိုင်ရတော့ရှောက်လိုက်ခဲ့နိုင်ကလုံးပေါ်တဲ့ရန်ကဟုတ်ကဲ့ပါလိုက်တာလိုက်တာတော့ပိုင်ညက်လာတယ်ဟုတ်ကဲ့ကုညာထွက်ပြီဟိုကဲဘေးရစာတော့နည်းနည်းဝေးပါအဲ့တော့ point ဟုတ်ပါသိလားသိလားဘေးတို့စားပြပါဟုတ်တယ်ကွာဆုံးလေကဲဘိုတဲတော့တန်းအောင်နားတော်မျိုးသူ့ရဲ့ခုံထိုးနဲ့အဆုံးတတ်မလားမသိဘူးကောခုံထိုးထိုးမပုံစံမှာရှိတယ်ဗျဒါတော့နောက်ဆုံးကြည်စံထုတ်သုံးမဲ့ပုံစံမှာတွေ့ရမယ်နော်မင်းနောက်ပွဲတော့ခုံထိုးမပါမတ်တူစင်လာတဲ့ကိုဆိုလင်းထက်ရေးစင်ပါနော်ဂျူးမစင်တရားဖြစ်တဲ့အတွက်အစင်ပါတယ်နော်ဒီရစီရအားလုံးစီရမကတော့လိုင်းပွိုင်နော်ပွိုင်ဟုတ်ပါကဲလိုက်လို့ဆွဲနေတယ်ကဲဘိုတဲတော့ဟုတ်ပါဗျာပွိုင်လားတိုင်းတိုင်းအောင်ဟုတ်ပါဘိုတဲဘိုတို့ဘိုဆုံးပွိုင်ဟုတ်ပါဗျာဘိုကြည့်အောင်လည်းနော်ဖတ်ခနေပြီးပါပြီတော့လို့ဆယ်လားကတော့လို့လေးနဲ့ဟောပါလေဟုတ်ပွိုင်လားပွိုင်ပါဟုတ်ပွိုင်လားကဲနေကဲဒီစားလို့ကြည့်ရအောင်ကဲလုံးစားပါဘယ်ကတကယ်ပြည့်ပါလဲနော်ကြာပြီပါအဲ့မှာယူချင်းမှာကွာအဲ့မှာယူချင်းမှာအပေါ်ပါပြီပြီးပါလေပြီကဲကျောင်းလာရဲ့ဖတ်ချရတော့ကျူးစင်းရဲ့အလုံးတော့နည်းနည်းမှတ်တယ်လို့ပြီးပါပြီတော့ကျောင်းဆင်းမှာခွေခွန်းဆုံးပါတော့တကယ်ကျောင်းသားဆိုင်မှာမြေရမစ်ဆက်စီအကယ်၍ဒီတော့မပတ်ခဲ့တဲ့ပုတ်ခဲ့တော့လက်ဟောပြန်ဆင်းမှာလို့တော့ကျွန်တော်မြင်မိတယ်နော်ဒါပေမဲ့လည်းကဲဘာနေရနေဘိုတဲတို့ကဆယ်မိပါပြည်တော်ရဲ့အတိုင်းပွိုင်ဟုတ်ပါတယ်နော်ဘိုတဲတို့စားပစ်ပါအဲကျောင်းသားမင်းလေးလိုက်တရားလေးစူးစမ်းပါတယ်ဟုတ်ကဲ့စူးစမ်းနေတဲ့အရာတွေ
ောင်းသားညက်တယ်ဆိုလို့ကြည့်ဟုတ်ကဲ့အကိုကြီးတို့လည်းစ조사ပြီးခန့်နေတာပါနော်ကိုကြီးအမတ်လည်းအကိုကြီးမြင်နေတယ်ပဲနော် point house ဆိုတဲ့အမတ်ကိုရောက်နေပြီနော်ကိုကဲကဲ point ဟုတ်ပါ point ဟုတ်ပါကိုးထားမယ်ဗျာမိွားပြန်မိမိွားပြီကိစ္စတော်ကြီးဆုံးပါပါရာအားလုံးတရားလေးခွန်ကတော့ကိစ္စတော်ဘောဒရဲ့ကဲကြီးကတော့ကျွန်တော်ဖုံးအားလုံးပြီးဆုံးပါပါရာတက်လာပြီးတော့ခေါ်ရွေးချယ်ဘောဒရဲ့ကဲကြီးကတော့အားလုံးစကားမစသုံးမနေနိုင်ရာအသေးကတော့ခုံလို့အခွင့်အွက်ပွဲမှာတော့ရေးနေခဲ့ပါရာအားလုံးကိုကျေးဇူးပါရာကျောင်းသားတော့အလံရရှိပါမယ်နော်ကဲလိုင်းဘောကျေးဇူးတရဝါကစ